မင်္ဂလာပါရှင်ဒီဇင်ဘာလ15ရက်ကြာသပတေးနေ့တွင်ရွှေရံကုန်းရဲ့လှလှချာရံကုန်သတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဥစွာတင်ပြပေးမယ့်သတင်းကတော့ဥရောပသမ္မတအဖွဲ့ဝင်နိုင်ငံများရဲ့အကောက်ခွန်တက်တာခွင့်အစီအစဉ်ဖြင့်ပို့ကုန်တင်ပို့ခွင့်များစတင်လျှောက်ထားနိုင်ပြီဆိုတဲ့သတင်းဖြစ်ပါတယ်တင်ဆက်ပေးလိုက်ပါရှင်ဥရောပသမ္မတအဖွဲ့ဝင်နိုင်ငံများရဲ့တဖက်တအကောက်ခွန်တက်တာခွင့်အစီအစဉ်ဖြင့်ပို့ကုန်တင်ပို့မဲ့သူများပို့ကုန်တင်ပို့ခွင့်များစတင်လျှောက်ထားနိုင်ပြီဖြစ်ကြောင်းကုန်သွယ်ရေးဦးစီးဌာနမှသိရပါတယ်ပို့ကုန်တင်ပို့လူသူများအနေနဲ့မှတ်ပုံတင်ပို့ကုန်တင်ပို့သူ Register Explorer ခွင့်ပြုချက်ရောက်ထားလိုပါကရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့ရှိပို့ကုန်သွင်းရုံခွဲတွင်စာရွက်ဆောင်ရွက်ပြည်စုံစွာဖြင့်တွားရောက်ဆောင်ရွက်နိုင်မှာဖြစ်ပါတယ်။ကုန်သွယ်ရေးဦးစီးဌာနအနေနဲ့၎င်းကိစ္စနှင့်ပတ်သက်ပြီးဒီဇင်ဘာလ14ရက်ထုတ်ပြန်ချက်တွင်2018ခုနှစ်ဇူလိုင်လ10ရက်ရက်စွဲဖြင့်ထုတ်ပြန်ခဲ့သောအမိတ်ကြောညာစာအမှတ်32မြန်ဆောင်2018အရဆောင်ရွက်လျက်ရှိတဲ့ဥရောပသမ္မတအဖွဲ့ဝင်နိုင်ငံများနော်ဝေး၊ဆွစ်ဇာလန်၊တရကီနိုင်ငံတို့တွင်တဖက်သက်အခောက်ခွန်တတာခွင့်အစီအစဉ်အရပို့ကုန်တင်ပို့သူမှတ်ပုံတင်စနစ် Register Explorer System RES ကိုအသုံးပြုပြီးပို့ကုန်တင်ပို့သူများမှတ်ပုံတင်ပို့ကုန်တင်ပို့သူခွင့်ပြုလျှောက်ထားခြင်းအားရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့ရှိပို့ကုန်သွင်းရုံးခွဲတွင်စာရွက်ဆောင်ရွက်ပြည်စုံစွာဖြင့်လာရောက်လျှောက်ထားနိုင်ပြီဖြစ်ကြောင်းအတည်ပြုကြေညာထားပါသည်ပို့ကုန်တင်ပို့သူမှတ်ပုံတင်စနစ်ဆိုသည်မှာဖော်ပြပါနိုင်ငံများသို့တင်ပို့မဲ့ကုန်စည်များဟာသက်မှတ်စည်းကမ်းချက်များနှင့်အညီမြန်မာနိုင်ငံရဲ့ပင်ရင်းကုန်စည်ဖြစ်ကြောင်းမှတ်ပုံတင်ပို့ကုန်တင်ပို့သူဖွင့်ပြချက်လက်မှတ်ရထားသောပို့ကုန်တင်ပို့သူများကသက်ဆိုင်ရာစာရွက်စာရွက်များပေါ်တွင်ကြေညာတဲ့စနစ်ဖြစ်ကြောင်းထုတ်ပြန်ချက်တွင်ဖော်ပြပါရှိရလို့သိရပါရရှင်။ထပ်မံတင်ပြပေးမယ့်သတင်းကတော့ဗဟန်းမြို့နယ်မှာအမျိုးသားလေးဦးအားစိတ်ပြောင်းဆေးဝါးများနဲ့တူဖမ်းမိတဲ့သတင်းဖြစ်ပါတယ်။ကြည့်ရှုကြရအောင်ပါ။ဗဟန်းမြို့နယ်ဆရာဆန်ရက်ကွက်တက္ကသိုလ်ရိပ်သာလမ်းသစ်တွင်ဒီဇင်ဘာလ12ရက်နေ့မွန်းတဲပိုင်းကဖမ်းဆီးရမိခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အဲ့ဒီနေ့မွန်းတဲ12နာရီခွဲခန့်ကမူရီစီဝါနဲ့တားဆီးနှိမ်နင်းရေးတပ်ဖွဲ့ဝင်များဟာတရင်အရဗဟန်းမြို့နယ်ဆရာဆန်ရက်ကွက်တက္ကသိုလ်ရိပ်သာလမ်းသစ်တွင်ထူအောင်ဘိုခကိုထူ39နှစ်ထံမှစိတ်ပြောင်းဆေးဝါးအတက်စီဆေးပြား50ကတ်တမင်း10ဂရမ်တို့အားဖမ်းဆီးရမိခဲ့ကြောင်းသိရပါတယ်။စစ်ဆေးချက်အရမိုးလွဲပိုင်းမှာ၎င်း900နေထိုင်တဲ့တက္ကသိုလ်ရိပ်သာလမ်းသစ်ရှိနေအတွင်းမှမင်းနေပလ32အားအတက်စီဆေးပြား495ပြားကတ်တမင်း449.5ဂရမ်စိတ်ပြောင်းဆေးဝါးများရောစပ်ထားသည့် Happy Water အမှုန့်86ဂရမ်တို့နှင့်အတူဖမ်းဆီးရမိခဲ့ကြောင်းသိရပါသည်။ထို့အတူညနေ9နာရီခွဲတွင်လည်းမျိုးစော်ထက်22နှစ်နှင့်ရဲဝင်းအောင်23နှစ်တို့အား၎င်းတို့နေထိုင်ရာတက္ကသိုလ်ရိပ်သာလမ်းသစ်ရှိနေရင်အတွင်းမှစိတ်ပြောင်းဆေးဝါးများရောစပ်ထားသည့် Happy Water အမှုန့်24ဂရမ်အတက်စီဆေးပြား2ပြားတို့နှင့်အတူဖမ်းဆီးရမိခဲ့ကြောင်းသိရပါသည်။ဖြစ်စဉ်မှာစိတ်ပြောင်းဆေးဝါးအတစီဆေးပြား948ပြားကတ်တမင်း459.5ဂရမ်စိတ်ပြောင်းဆေးဝါးများရောစပ်ထားသည့် Happy Water အမှုန့်100ဂရမ်တို့အားဖမ်းဆီးရမိခဲ့တယ်လို့ရဲတပ်ဖွဲ့ထံမှသိရပါဗျ။ဖမ်းဆီးရမိသူများအားဗဟန်းမြို့မှရဲစခန်းကမူရည်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေသောဆေးဝါးများဆိုင်ရာဥပဒေအရအရေးယူကာစစ်ဆေးလျက်ရှိကြောင်းသိရပါဗျခင်ဗျာ။နောက်ထပ်တင်ပြပေးမှာကတော့လာမယ့်နှစ်ကစပြီးပုဂ္ဂလိကအကြောင်းများနဲ့ပြည်တွင်းနိုင်ငံတကာအကြောင်းများအားပညာရေးဝန်ကြီးဌာနမှပြန်လည်စစ်ဆေးသွားမယ်ဆိုတဲ့သတင်းဖြစ်ပါတယ်။သတင်းများကိုတင်ဆက်ပေးလိုက်ပါတယ်ရှင်။လာမယ့်2023ခုနှစ်ဇန်နဝါရီလမှစတင်ကပုဂ္ဂလိကအကြောင်းများနဲ့ပြည်တွင်းနိုင်ငံတကာအကြောင်း International School များကိုပညာရေးဝန်ကြီးဌာနမှစစ်ဆေးမှုများပြန်လည်ပြုလုပ်သွားမှာဖြစ်ကြောင်းသိရပါတယ်။အဲ့ဒီလိုဆောင်ရွက်ရန်ပညာရေးဝန်ကြီးဌာနအနေနဲ့စစ်ဆေးရေးအဖွဲ့များကိုဖွဲ့စည်းထားပြီးဖြစ်ကောင်းပညာရေးဝန်ကြီးဌာနရဲ့တရားဝင်မှတ်ပုံတင်ထားတာရှိမရှိနဲ့သက်မှတ်စည်းကမ်းချက်များနဲ့ကိုင်ညီမှုရှိမရှိစစ်ဆေးသွားမှာဖြစ်ပြီးသက်မှတ်စည်းကမ်းချက်များနဲ့ကိုင်ညီမှသာမှတ်ပုံတင်ပြန်လည်ခွင့်ပြုပေးသွားမယ်လို့ဆိုပါရယ်။အရင်ကမြို့နယ်အလိုက်စစ်ဆေးပြီးမှတ်ပုံတင်ပေးခဲ့ခြင်းဖြစ်တော့လေအခုအခါပညာရေးဝန်ကြီးဌာနကအထက်ရစစ်ဆေးပြီးတရားဝင်မှတ်ပုံတင်မရှိတဲ့အကြောင်းများနဲ့စည်းကမ်းချက်နဲ့မညီညွတ်သောအကြောင်းများကိုဖယ်ရှားသွားမှာဖြစ်ကြောင်းသိရပါရယ်ရှင်။နောက်ဆုံးတင်ပြပေးမှာကတော့မန္တလေးမြို့မှာအင်အားအသင့်အတင့်ရှိတဲ့မြင်ကလေးလှုပ်ခတ်တဲ့သတင်းဖြစ်ပါတယ်။သတင်းပြေဆုံးကိုတင်ဆက်ပေးလိုက်ပါတယ်ရှင်။ဒီဇင်ဘာလ15ရက်နေ့နံနက်ပိုင်းကတထားဦးမြို့အရှိတ်ဘက်လေးမိုင်ခန့်အကွာကိုဗဟိုပြုပြီးအင်အားအသင့်အတင့်ရှိတဲ့မြင်ကလေးလှုပ်ခတ်မှုကြောင့်မန္တလေးမြို့ပြည်ကြီးတကွန်မြို့နယ်ခံတော့တိုက်မဏိယရနာကျောင်းဝင်းအတွင်းရှိဗရမယာစီတီစိန်မူးတော်မြေခခဲ့ပြီးအခြားထိခိုက်ပျက်စီးမှုများရှိကြောင်းသိရပါတယ်။ကမ္ဘာဖလားပွဲကြည့်နေတော့ဝုန်းကနေဆိုပြီးအင်ကလှုပ်ပြီးတော့တုံသွားတယ်အစကတော့အိမ်ပေါ်ကိုတရရောက်ခုံမြန်းတက်တာလားလို့ထင်မိတာနောက်တော့မှဖုန်းကနေငလင်းသတိပေးချက်အလန်းမီတန်ကြားမှငလင်းလှုပ်တယ်ဆိုတာသိရတာငလင်းကအတော်လေးပြင်းတယ်အိမ်ထဲကပစ္စည်းတွေအကုန်ပြုတ်ကျကုန်တယ်လို့မန္တလေးမြို့ကန်တူကပြောပါတယ်လက်တလုံးမှာငလင်းလှုပ်ခတ်မှုကြောင့်မန္တလေးမြို့ပြည်ကြီးတကွန်မြို့နယ်ရှိခံတော့တိုက်မဏိယရနာကျောင်းတိုင်အတွင်းရှိ
ပရမျာစီရီရဲ့စိန်မှုတော်မြေခါခြင်းမူလမဏိယန္တနာကျောင်းတော်ကြီးမျက်နှာချက်များပြိုကျခြင်းနဲ့အခြားထိခိုက်မှုများဖြစ်ပေါ်ခဲ့ရကြောင်းလူမှုကွန်ရက်စာမျက်နှာမှာရေးသားထားတာကိုတွေ့ရှိရပါတယ်။ဒီဇင်ဘာလ15ရက်နေ့နံနက်3နာရီ16မိနစ်35စက္ကန့်မှာမန္တလေးမြို့မြင်းကလင်းစခန်းမှာတောင်အနောက်တောင်ဘက်15မိုင်ခန့်အကွာမြမနိုင်ငံပြည်တွင်းတတအုပ်မြို့အရှိတ်ဘက်4မိုင်ခန့်အကွာမြောက်လက်တီတို့ 21.81 ဒီဂရီအရှိတ်လောင်ကြီးကျူ 96.33 ဒီဂရီအနက်63ကီလိုမီတာကိုဗဟိုပြုပြီးအင်အားရစ်စတာစကေး 5.2 အဆင့်ရှိတဲ့အင်အားအသစ်နဲ့မြင်းကလင်းတစ်ခုလှုပ်ရှားသွားကြောင်းမိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်အရသိရပါရခင်ဗျာရွှေရန်ကုန်ရဲ့လှလှရှားရှားရန်ကုန်သတင်းများကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကျန်းမာရွှင်လန်းကြပါသေးရှင်